ပါရှင်အတ New Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးမယ့်နောက်ဆုံးရသတင်းတွေကတော့ရွှေကြင်လိုက်ရွှေခဲနေရသောအာနာစင်ကပန်းဖောင်များသတင်းဆောင်မကိုပြမဆုံးသတင်းတပုံအနေနဲ့တင်ဆက်ပေးမှာဖြစ်ပါတယ်တိုင်းမြာနာကိုလက်နက်အားကိုနဲ့မတရားရယူထားတဲ့ဂျမ်ဖက်ဆဲအုပ်စုဟာပြည်သူတွေအပြင်းထန်တဲ့မုန်းကြောင်ဝင်ဆိုင်နေရပြီးတိုင်းပြည်နဲ့ဆင်မြင်နာဖွင့်ခံထားရတာကြောင့်ရန်သူတွေပလဲဝိုင်းနေတာလည်းဖြစ်ပါတယ်ဖက်ဆစ်စစ်တပ်ကောင်းဆောင်သူကိုယ်တိုင်တိုင်းပြည်ကိုတစ္ဆာဖောက်ထားတာကြောင့်သူ့ကိုပြန်ပြီးတစားပေါက်ခံရမှာကိုတေလောင်ကြောင့်နေသူလည်းဖြစ်ပါတယ်။အရေးပေါ်ကာလာပြီ6လစီထက်ခါထက်ခါတတန်းတို့ရင်တန်တရားစိတ်ကြောင့်သူရဲ့လက်ပါစီတွေကိုလည်းမကြာခဏဆိုသလိုယာရုနီယာပြောင်းလဲတွေလုပ်နေရပါတယ်။ဒီတော့တတန်း6လတို့ပြီးဒီချင်းမှာပဲစစ်တပ်နဲ့ထိုင်းရဲ့ဆင်ွေနေတဲ့ပြည်ရင်းဝင်ကြီးနဲ့ကာဝေးဝင်ကြီးတို့ကိုထုတ်ပေးမှုတွေအသိခံမှုတွေလုပ်ခဲ့ပါတယ်။ပြည်သူတွေကြားမကောင်းတဲ့နဲ့လူသိများတယ်။ပြည်ရင်းဝင်ကြီးဆိုတို့ကိုယာရုကဖယ်ရှားပြီးအရေးမပါတဲ့ပြည်တော်စုအစိုးရအဖွဲ့ယုံတက်ဝင်ကြီးဖြစ်ဖြောင်းရွှေ့ခဲ့ပါတယ်။ပြည်ရေးဝင်ကြီးအသည့်ဖြင့်ဒုတိယဘုချုပ်ကြီးရာပြည်ကိုခန့်လိုက်ပါတယ်။ပြည်ရေးကနေအစိုးရအဖွဲ့ယုံစီဖြောင်းရွှေ့ခံရတာချောင်းထိုးလိုက်တာဖြစ်ပြီးဦးမကြီးကင်းစာကြောင့်ပါမှာထဲထဲဝင်ဝင်မလုပ်ဆောင်နိုင်တော့တဲ့ဆိုထုတ်လေချောင်းထိုးခံလိုက်ရပြီလို့စစ်တဲ့တိုင်းဝိုင်းကမှတ်ချက်ပေးကြပါတယ်။ဒုတိယဘုချုပ်ကြီးဆိုတော့ပြည်ရေးဝင်ကြီးဌာနကိုလက်လွတ်လိုက်ရတယ်လို့ဒုတိယဝင်ကြီးချုပ်ရာလူလည်းပြုတ်သွားခဲ့ပါတယ်။ကာဝေးဝင်ကြီးဗိုလ်ချုပ်ကြီးများထုံးကိုဗိုလ်ဆောင်ဆက်သွယ်ရေးဝင်ကြီးဖြစ်ကြောင်းထုတ်လိုက်ပြီးကာဝေးဦးစီးချုပ်ရေးဟာဗိုလ်ချုပ်ကြီးတင်အောင်ဆန်းကတော့ဗိုလ်ဆောင်ဆက်သွယ်ရေးဝင်ကြီးနေရာကနေကာဝေးဝင်ကြီးဖြစ်လာခဲ့ပါတယ်။အာနာသိစကောင်ဆောင်မင်းအောင်လိုင်ဟာထိပ်ပိုင်းစစ်ဗိုလ်ချုပ်ကြီးတွေသာမကစစ်တိုင်းမှုတွေကိုလည်းမကြာခဏဖြုတ်ထုတ်လဲလဲနေရှိပါတယ်။ဒီတစ်ခေါက်6လတက်တန်းမတူခင်ဇူလိုင်လထဲမှာမြောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမှုပါဝင်တိုင်းမှုချုပ်ပြောင်းလဲတွေနဲ့ရဲချုပ်ယာရုပြောင်းလဲမှုတွေလုပ်ခဲ့ပါသေးတယ်။အနာသိမ်းပြီးနောက်ပိုင်းစစ်တိုင်းမှုတွေပြောင်းရွှေ့မှုများဆုံးဖြစ်နေတယ်လို့စီဒီအမ်ဘူကြီးစင်ရောကထောက်ပြထားတာလည်းတွေ့ရပါတယ်။တိုင်းမှုဆိုတာကိုပါပဲသူကိုပါတွေကိုမြုံနေတဲ့ခဏခဏဖြုတ်နေတယ်။ဒီတစ်ခါပြောင်းလဲတွေထဲမှာအရက်ဘက်ဝင်ကြီးလေးနေရာပါဝင်ခဲ့ပါတယ်။ခြေစစ်စွမ်းအဝင်ကြီးဦးသာစွမ်းအဝင်ကြီးဦးမျိုးမြင့်ဦးအလုံမဝင်ကြီးဒေါက်တာပွင့်ဆန်းသာသနာ့ရေးနဲ့ရင်းကျေးမှုဝင်ကြီးဦးကိုကိုတို့ကိုနားပေးလိုက်ပါတယ်။သာသနာ့ရေးမြင့်ကြီးဦးကူကလူသက်ကောင်းဆောင်မယောင်လိုင်းဦးဆိုင်နဲ့မာရဝီစီယာဖျားနေကစားတဲ့ဝဲပြည်ပြည်ချင်းမှာပဲယာရုကနေဖြုတ်ခံလာရတာပဲဖြစ်ပါတယ်။အဲဒီဝဲမှာနိုင်ငံတော်တန်ခါမဟာနာကဒုတိယဥက္ကဋ္ဌချုပ်မင်းဆရာတော်နေနဲ့မကောင်းမှုဆောင်ကောင်းမှုဆောင်ပြူအောင်စိတ်ကိုထားဖို့လက်သုံးချောင်းထောင်ဟောကြားခဲ့တာနဲ့ဆက်ဆက်ပြီးအခုလိုနားပေးခံရတယ်လို့ယူဆချက်တွေလည်းရှိနေပါတယ်။ယာရုပြုတ်သွားတဲ့ဦးကူကတော့အခုချိန်မှာအဖဘာမှပြောချင်းစိမ့်မရှိဘူးအားလုံးကပုံမှန်ပဲအဲ့ဒီလိုပဲမှတ်ထားလိုက်ပါလို့ BBC ကိုပြောခဲ့ပါတယ်ဥက္ကုနီယာမှာနေပြည်တော်ကဆေယောကရာဦးတင်ဦးလွင်ကိုသာသနာ့ရေးရင်ကျေးမှုဝင်ကြီးအသည်ဖြစ်လာခဲ့ပါတယ်ဦးသိန်းစိန်စိုးရလက်ထက်ကလေးက12နှစ်ကျော်ကြာပြည်အောင်သူတရားသူကြီးချုပ်ဖြစ်တာဝန်ယူခဲ့တယ်ဦးထွန်းနှုံကိုလည်းကျမ်းမာရေးကြောင်းအားယူတယ်လို့ထုတ်ပြန်ပြီးရှားသူကနေဖိချလိုက်ပါတယ်ပြည်တော်စုတရားသူကြီးချုပ်ဟာအသက်80ထိတာဝန်ထမ်းဆောင်နိုင်တယ်လို့2008ဖွဲ့စည်းပုံမှာပါဝင်ပေမယ့်ဦးထွန်းထွန်းဟာအသက်69နှစ်အရွယ်မှာပဲနားရသွားတာပဲဖြစ်ပါတယ်။နိုင်ရတွင်ရည်ကြီးတဲ့မှုကိစ္စတွေမှာအထက်ကိုဆင်းဆင်းတင်ပြပြီးအထက်ကညွန်ကြားလာတဲ့အတိုင်းပဲချရတဲ့စင်နာကိုဦးထွန်းထွန်းကဖော်ဆောင်ပေးခဲ့တယ်လို့ပြောဆိုမှုတွေရှိနေပါတယ်။ပြည်တော်စုတရားသူကြီးချုပ်ရာထူးနေရာကိုတော့တစီဖွဲ့စည်းပုံရှေ့ကဥပဒေခွန်ရုံးဥက္ကဋ္ဌဦးတာထေးကိုခန့်လိုက်ပါတယ်။ဒါပြင်လူခွင့်ရေးကော်မရှင်ဥက္ကဋ္ဌဦးလာမြင့်အကြမ်းတိုက်စားမှုတိုက်ဖျက်ရေးကော်မရှင်ဥက္ကဋ္ဌဒေါက်တာထင်အောင်နဲ့ပြည်ထောင်စုစီရင်စစ်ချုပ်ဦးတင်ဦးတို့လည်းအနားပေးလိုက်တဲ့ထဲပါဝင်ပါတယ်။ NLD ဆိုရလက်ထက်ကလေးဟာလူခွင့်ရေးကော်မရှင်အဖွဲ့ဝင်အဟောင်းဖြစ်တဲ့အငိမ့်စားတန်မဲ့ကြီးဦးပေါ်လင်းစိန်အားလူခွင့်ရေးကော်မရှင်ဥက္ကဋ္ဌအသစ်ဖြစ်လာခဲ့ပြီးမင်းအောင်လိုင်းရဲ့အကြံပေးဟောင်းဦးစေးရအကြမ်းတိုက်စားမှုတိုက်ဖျက်ရေးကော်မရှင်ဥက္ကဋ္ဌအသစ်ဖြစ်လာခဲ့ပါတယ်။နောက်ပြီးဂျမ်းဖက်မေအောင်လိုင်းရဲ့ဂျမ်းဘေးဖွဲ့ခေါင်းဆောင်ဒုတိယဘုချုပ်ကြီးတန်ထုံးဦးကလည်းရက်ဖက်ရာလူနဲ့နေပြည်တော်ကောင်စီဥက္ကဋ္ဌဖြစ်လာခဲ့ပါတယ်။ဒါပြင်စစ်ကောင်စီဖွဲ့ဝင်မောင်ကိုနဲ့ထောက်ထောင်ကျော်မင်းတို့ကိုအဖွဲ့ကလည်းထုတ်ပေးလိုက်ပြီးအဖွဲ့ဝင်ထောက်ထောင်ကျော်ထုံးကိုတော့ဂျမ်းဘေးဖြစ်ရွှေပြောင်းကြောင်းကြေညာခဲ့ပါတယ်။ NLDM ဖြစ်ကလည်းဂျမ်းဖက်စစ်တပ်ရဲ့ပေါင်းပါဖြစ်ဖြစ်ဖြစ်ပုံများအောင်သွားခဲ့တဲ့တသက်ခိုင်လေးရာလူပြောင်းလဲဖြစ်ခဲ့ပါတယ်။စေဘေးတဲ့ပြည်သူတွေမောခမုန်တိုင်းကြောင့်ဒုက္ခရောက်သူတွေအတွက်ဘာမှလုပ်မပေးခဲ့တဲ့လူမှုဝင်နယ်ကယ်ဆယ်ရေးနဲ့ပြည်လဲနေရချထားရေးဝင်ကြီးတသက်ခါရအခုတော့ဟိုတယ်နဲ့ခီးသွားလာရေးဝင်ကြီးဖြစ်သွားပြန်ပါတယ်။အကြမ်းဖက်စစ်ကောင်စီကလက်ရှိချိန်ထိမောခဆိုင်ကလုံးမုန်တိုင်းတန်းခန်းစားခဲ့ရတဲ့ပြည်သူတွေစီနိုင်ငံတကာလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေကိုပိတ်ဆို့တားမြစ်ထားဆဲဖြစ်ပါတယ်။ကမ္ဘာကူလာသမဂ္ဂလူခွင့်ရုံးကတော့အာဏာသိမ်းစစ်တပ်ဟာမြန်မာပြည်သူတွေကိုထိန်းချုပ်ဖို့အတွက်အကြောက်တရားလွှမ်းမိုးသောဝင်ကျင်တရားတည်ဆောင်နေတယ်လို့ပြောဆိုထားပါတယ်။လူသက်မဲ့ဆေးရသားဖြစ်ဖို့ဖျားတိမဲဆိုတဲ့အာနာယုမြောင်လိုင်းလဲအောင်မှာတကယ်တမ်းပြည်သူတွေရင်ခန်းစားနေရတာမဟုတ်ပါဘူး။
မယောင်လိုင်းရဲ့နီနာမှာရှိနေတဲ့စစ်ဘိုးချုပ်တွေအားလုံးဟာသူ့ဘေးသလောက်အယိုးရင်ခိုင်နေကြရတဲ့ဘဝတွေဖြစ်နေပါတယ်။ထိတ်သည့်စစ်ဘိုးချုပ်တွေတော့ကိုယ်ဘဝကိုမရေရာမှုတွေနဲ့ခီးဆက်နေရတဲ့ဆိုရင်ရှေ့တန်းရောက်နေတဲ့ချင်းသားတွေဘဝကတော့မတွေးဝင်စရာပါ။ပြည်သူတွေလိုခိုင်မာတဲ့ရည်တည်ချက်မရှိ၊ကိုယ်ပိုင်ခံယူချက်လည်းမရှိ၊တရားရည်ရတဲ့လမ်းကြောင်းလည်းမရှိတဲ့အာဏာရှင်ကပောက်ကောင်းတွေရဲ့ဘဝကပိုလို့တောင်းဆိုရင်စရာရှိနေရောက်နေပါပဲဖြစ်ပါတယ်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကြောင်းကတော့ဆလင်းကြီးမြို့နယ်တွင်ဝမ်ပေါင်းကုမ္ပဏီကဝမ်မင်းရွာဟောင်းကိုစစ်တပ်နဲ့ရဲပါဝင်အင်အား300ကျော်ပြင်ချမ်းကြီးရုတ်ခဲရွာပြင်ထွက်သူများကိုတနက်ဖြန်ပစ်ခတ်တဲ့တရင်ချောင်းအားကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။စကိုင်းတိုင်းဆလင်းကြီးမြို့နယ်တွင်တရုတ်ဝမ်ပေါင်းကုမ္ပဏီကဝမ်မင်းရွာဟောင်းကိုစစ်တပ်နဲ့ရဲများပါဝင်အင်အား300ကျော်ပြင်ချမ်းကြီးရုတ်ခဲနေကြောင်းဝမ်မင်းရွာဟောင်းဒေသပြည်သူများရဲ့ဆိုရာသိရှိရပါတယ်။ဩဂတ်စ်လ3ရက်နေ့မှစတင်ဝမ်ပေါင်းကုမ္ပဏီကစစ်တပ်ရဲများပါဝင်လွင်အားများပြားဖြင့်ဆန်စီယိုများစတင်ခနေကြောင်းရွာဝင်ထွက်များလုံးကိုပိတ်ဆို့ဆန်စီယိုခနေပြီးဝမ်မင်းရွာဟောင်းပါဝမ်မောင်ကုမ္ပဏီဆန်စီယိုခတဲ့တွင်ကိုပါသွားကြောင်းလွင်အားများပြားနေဆန်စီယိုခနေတဲ့အတွက်အနာပင်ကွေများကြောင်းပြောဆိုပါရယ်ဩဂတ်စ်လ3ရက်နေ့ညနေပိုင်းကစပြီးဆန်စီယိုတွေခနေတဲ့ဝမ်မင်းရွာဟောင်းအဝင်ထွက်အလုံးကိုလည်းပိတ်ဆို့ထားပါရယ်ဝမ်မောင်ကုမ္ပဏီကခုလိုလောက်တာဒီလိုတိုင်းပြည်ပြည်နေချိန်မှနိုင်ချင်တာရွာသူရွာသားတွေလည်းရှိနေတယ်လာပြောပါလားလက်နဲ့အာကိုနဲ့နိုင်ချင်နေတယ်သူတို့ချမ်းကြီးကိုခတ်တဲ့နားကိုလည်းဘယ်သူမှကံမခံဘူးကျမတို့ရွာထွက်ထွက်ထွက်ပါကိုလည်းအခုချမ်းကြီးကိုခတ်နေပြီကျမတို့ကအဝင်ထွက်မလုပ်ရပဲအသေးခံအငတ်ခံရတော့မှလားမတရားလုပ်ခံနေရပါတယ်လို့ဝမ်မင်းရွာဟောင်းမှပြည်သူတွေကပြောကြပါတယ်ဝမ်မောင်ကုမ္ပဏီကချမ်းကြီးကိုခတ်နေတဲ့မြေများတွင်ရောကြီးရယူထားခြင်းမရှိသောမြေများပါဝင်ပြီးရွာကိုပါပိတ်ဆို့ချမ်းကြီးကိုခတ်မတော်မတရားပြုလုပ်ခြင်းဖြစ်တယ်လို့ပြည်သူများဆိုပါတယ်။ထို့ပြင်ဝမ်မင်းရွာဟောင်းဝမ်မောင်ကုမ္ပဏီကချမ်းကြီးကိုခနေချင်းတက်ကြီးရွယ်ဦးများနဲ့အမျိုးသမီးများရွာပြင်ကိုထွက်ခွာချိန်မှာလေစစ်တပ်ကရှင်းနေတဲ့ပိုင်းတနက်ပြေလှမ်းပြကြောင်းတနက်ပြေပြစ်ခတ်မှုကြောင့်ဆိုင်ငယ်ကိုထိမှန်သွားကြောင်းလည်းသိရှိရပါတယ်။တချို့တွေလည်းရှင်းတင်တွေဖြစ်မှာဆိုလို့တက်ကြီးရွယ်ဦးတွေကိုရွှေတဲ့ချိန်ရွှေလေထွက်ဖက်မှာတနက်နဲ့လှမ်းပြတဲ့ဒီမနက်ပဲလူတော့မထီဘူးဆိုင်ငယ်ရှင်ကိုသွားထီတယ်လို့ဝမင်းရွာဟောင်းမှပြည်သူကရှင်းပြပါရယ်အကြံဖက်စစ်ကောင်းစီကဆလင်းကြီးတွင်စစ်သားများထွေထွေကြေးရွာများမိချိုဖျက်ဆီးနေတာကြောင့်ပြည်သူများထွက်ပြေးနေရရင်ဝမ်မောင်ကုမ္ပဏီကလက်ပတော်နောင်စီမံကိန်းအတွက်ဝမင်းရွာဟောင်းကိုချမ်းကြီးရုတ်ခဲ့ပြီးမတရားသိမ်းမရန်ကြိုးပမ်းလာခြင်းဖြစ်ကြောင်းလည်းသိရှိရပါရယ်ရှင်သတင်းတင်ဆက်မှုကိုခေတ္တခဏရနာဝင်ပြပါရှင်နောက်ဆုံးရသတင်းတွေကိုအချိန်နဲ့တပြေးညီတင်ဆက်ပေးမှာဖြစ်တဲ့အတွက်ကျမတို့ channel လေးကိုဆောင်မြောက်ကြည့်ရှုနာဆင်အားပေးကြပါအောင်ရှင်အပိစာရင်ပြည်သက်တယောက်ရှင်စီကိုလည်းကျေးဇူးထူးဝင်တင်ရှိပါတယ်ရှင်